ဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့ငွေလက်လက်နှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီတတ်မှတ်စေ2100ချက်ပြင်ပပေါက်စေ4500ချက်စင်ကာပူဒေါ်လာကိုစစ်ကောင်စီတတ်မှတ်စေ1558ချက်ပြင်ပပေါက်စေ3390ချက်ဥရောပတယူရိုကိုစစ်ကောင်စီတတ်မှတ်စေ2200.91ချက်ပြင်ပပေါက်စေ4849ချက်ထိုင်းဘတ်တစ်ပတ်ကိုစစ်ကောင်စီတတ်မှတ်စေ 60.41 ချက်ပြင်ပပေါက်စေ 128.93 ချက်မလေးရှားတရင်းကစ်ကိုစစ်ကောင်စီတတ်မှတ်စေ 480.31 ချက်ပြင်ပပေါက်စေ 1030 ချက်ပေါက်စေရှိပါတယ်ပေါ်ပြပါငွေလဲလဲနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရပြည်တွင်းရွှေစည်းနှုန်းတွေကတော့အခောက်ရွှေတစ်ချက်သားကိုရွှေကုန်တဲ့အသင်းတတ်မှတ်စေ53,5134ချက်ပြင်ပပေါက်စေ63,200ချက်စကားပဲတစ်ချက်သားကိုရွှေကုန်တဲ့အသင်းတတ်မှတ်စေ50,16668ချက်ပြင်ပပေါက်စေ58,800ချက်ပေါက်စေရှိပါတယ်ပေါ်ပြပါရွှေစင်းနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်73စီစင်းနှုန်းတွေကတော့ဒီဇယ်တလီတာကို1620ချက်ပရီမီယံဒီဇယ်တလီတာကို3255ချက်အောက်တိတ်92တလီတာကို2955ချက်အောက်တိတ်95တလီတာကို3150ချက်ပေါက်ဈေးရှိပါတယ်ပေါ်ပြပါ73စီစင်းနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရစောင်းစီစင်းနှုန်းတွေကတော့စောင်းစီတပိတ်တာကိုစစ်ကောင်စီတတ်မှတ်စေ9015ချက်ပြင်ပပေါက်စေ1000ချက်ပေါက်စေရှိပါတယ်ဖော်ပြပါစင်းတို့တွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်